ကျွန်တော်ကပြည်စီစိတ်ပေါ်လာခြင်းနောက်၃လရက်တွင်ကျွန်တော်ကြောင်းမှပြန်လာသောအခါဖခင်စီနေသည်ဖြင့်စာအုပ်များကိုချ၍ထုံးစံအတိုင်းကောင်းကင်သို့မော်ကြည့်နေ၏မကြာမီဖခင်လည်းအဝတ်များလဲ၍ထွက်သွားသည်ဖြင့်ကျွန်တော်လည်းရောက်လုံးလေတကွန်ကိုဟွက်ထားသောနေရာမှထုတ်လာ၏လေတကွန်ကိုကလေးတယောက်ကထိုးပေးသည်ဖြင့်ခါကိုကော့ကတုတ်လျက်ရှိစဉ် ဖခင်ပြန်လာ၍ကျွန်ုပ်အားရှိုက်ပြန်၏သူပစ္စကလည်းနင်းလောက်များပါလို့ဟဲငါတမင်ပြန်ကြည့်တာနင်ကစားမယ်ဆိုတာငါသိတယ်ဟုပြော၏ဤတွင်ကျွန်ုပ်၏စိတ်ထဲ၌ဘယ်ကဲ့သို့ဖြစ်သွားသည်မသိရောက်လုံရောလေတကွန်မှပောက်ခွဲပြစ်လိုက်ပြီထိုနေ့မှစ၍လေတကွန်မလွတ်တော့ပေသို့သောအကောင်းမဟုတ်ဖခင်အပေါ်တွင်အလွန်အလွန်မကျင်နဲ့သောစိတ်ဖြစ်ပေါ်လာသည် တော်လန်ကျင်သောစိတ်မျိုးကားမဟုတ်ထွက်ပြေးကျင်သောစိတ်ဖြစ်လာခဲ့သည်ကျွန်ုပ်၏မိခင်သည်ဖခင်၏စေတနာလွန်ကဲခြင်းကိုနားလည်၍ကျွန်ုပ်အားရံဖန်ရံခါကစားခွင့်ပေးဖို့ပြောရာတခါတရံတွင်မိခင်အားမငင်းလိုသည်ဖြင့်ခွင့်ပြုခြင်းများရှိပါသည်တို့ရာတွင်များသောအဖြစ်မူကားငင်းငိမ့်ထိုင်နေပြီးစာအံ့ခြင်းသည်လူတိုင်းအဖို့ကလေးတငယ်မကျန်းအကောင်းဆုံးဖြစ်သည်ဟုတထိတ်ချမှတ်ယူထားလေသည်